ู่ดองเนี่ยหลานเลยหืมคุยกันเนี่ยถอดเฉยๆหอดเด้ step 1อีหลานเนี่ยคุยกันเนี่ยถอดเฉยๆน่ะอะสุตะคู่ซ่าไล่ตัวเนาะကိုကဟိုနာလန်းရှိပြီးသားရှိပြီးတော့မှဒီကင်မရာမှအစင်ပြောင်းမယ်ညှိယူလိုက်ရအောင်နော်ဒီဘေးကြောလေးတွေမှာဆိုရင်ဟို normal ဆိုရင်ဘေးကြောလေးဖောက်နေဆို normal ထက်ကိုနာလန်းမြင့်မီတာဖြစ်တဲ့အရေးတည်းကနှစ်ထပ်ဖြစ်ပြီးတော့ဒီနှာခေါင်းမှာပြဿနာသွားရှိနေရပါဘောနော်ကင်မရာမှာပြဿနာသွားရှိနေရတော့ပြင်ဒီ take ကလေးလုံးနေတယ်ဘောနော်လုံးလုံးလေးဖြစ်နေတာကဟိုနှာစင်းရင်စီးသလိုနေမကောင်းရင်မကောင်းလို့အန်အန်နေသလိုနှာခေါင်းရောက်တဲ့ခါကျရင်ကင်မရာထဲမှာမြင်လိုက်ရတဲ့အမြင်ကဘောင်းဆုံးရှိရဆိုတော့ဒီဟာလေးဘောနော်အဓိကပြည့်ပြတ်တော့ကြည်ရအစင်ပြေအောင်လုပ်တဲ့အတွက်ကြောင့်ဟိုကိုယ့်ရဲ့ပင်ကိုနှာခေါင်းရေအရင် changes ဖြစ်သွားတာမျိုးတော့မဟုတ်ပါအစင်ပြေအောင်လောက်ပဲပေါ့လှုပ်ဖြစ်လာရပါတော့เนาะဒါသွားပြီးတော့တေချာစဉ်းစားပြီးတော့ဒီဘက်မှာတိုင်ပင်ဆရာရှိရမိသားစုတွေတငယ်ချင်းတွေအာပေါ့เนาะအကုန်လုံးပေါ့เนาะကိုယ့်ရဲ့ relationship တွေเนี่ยအကုန်လုံးတိုင်ပင်ပြီးတော့သွားလှုပ်ဖြစ်ခဲ့ရပါတော့နှာခေါင်းလေးဟုတ်တယ်ပင်ကိုကလာပြီးသားပါတော့အဓိကကြောင့်မဟုတ်ပါဘူးကွာကင်မရာတွေမှာမီးထိုးရတာပဲဖြစ်ဖြစ်ပေါ့နော်မီးလင်းရအောင်ကြောက်ဆိုလို့ရှိရင်နှာခေါင်းကမပြေပြစ်ဘူးဆိုပြီးမှမြင်ကြရပေါ့ပြီးတော့ကိုကိုတိုင်းလည်းဒါလုတ်ချင်စိတ်ဖြစ်လာတဲ့အချိန်မှာအင်တာဗျူးတွေအကုန်ပြန်ကြည့်ရပေါ့နော်ရိုက်ကူးရေးအကုန်ပြန်ကြည့်ရရိုက်ထားတဲ့ဟာမှာဆိုမီးထိုးရချင်အရေးကြတာနှာခေါင်းကတော်တော်ဆူဆူဖြစ်နေ။အော်ဒီအရေးအတွက်ဘယ်နာကဘာဖြစ်နေလို့လဲဆိုပြီးမှပေါ့နော်အဲ့ဒါလေးချိန်ပြီးတော့ဒါဆရာဝန်နဲ့တိုင်ပင်ပြီးတော့လုတ်ဖြစ်သွားတာပေါ့အဲ့ပတ်စံမေးကြရဲအဲ့ပတ်စံကိုကျွန်တော်အတိအကျမပြောချင်ဘူးဆိုတာကလေဟောဒီ price တခုပြောလိုက်ရှင်ဥမာနှာခေါင်းကကျွန်တော်လောက်ဟိုတိတ်မလို့အပ်ဘူးဆိုလို့ရှင်အဲ့လှုပ်ချင်တဲ့လူကဒီ price ကိုတွေးပြီးအာနှာခေါင်းနဲ့ပြင်အဲ့လောက်တောင်ကြာရလားလို့ပေါ့နော်အဲ့လိုဖြစ်သွားမှဆိုလို့သူကြတော့အဲသူတို့ကြတော့ကိုထက်ပါပါနော်ပြုတ်ပြင်ပို့ပြုတ်ပြင်ရရှိမယ်အဲ့ကြတော့သူတို့ကြတော့အဲသူတို့ကြတော့ဒီလောက်ပဲတောင်းမယ်ငါကြတော့ဒီလောက်ကြအောင်တောင်းတာလားတော့အဲ့လိုမျိုးတွေတွေးသွားနိုင်တယ်ပေါ့နော် price တခုကကြတော့အဲ့လိုရလို့တော့မရှိပါဘူးသူကတရာအောက်လည်းရှိရယ်ယာချီဝါးလည်းရှိရယ်ထောင်ကနန်းကတ်သွားလည်းရှိမယ်တထောင်ကျော်တိုင်းလည်းရှင့်ရှိမှာပေါ့နော်ကိုတော့တထောင်ကျော်တွေတော့မပါသေးဘူးပေါ့အဲ့လိုမျိုးဆိုတော့ price ကတော့ဘောင်းဆုံးရှိရယ်ဥမာဒါကလည်းပြောမစို့နိုင်ငံခြားထိသွားရတာဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့အမောက်များပါပေါ့မြန်မာနိုင်ငံမှာဆိုလို့ရှိရင်လည်းတကယ်ကျွမ်းကျင်တဲ့ဆရာဝန်တွေရှိရယ်ဒါမေးမြန်းပြီးတော့ဆရာဝန်တွေနဲ့ဆွေးနွေးပြီးတော့လုပ်မယ်ဆိုလို့ရှိရင်ဒါတကယ်တော်တဲ့ဆရာဝန်တွေပေါ့နော်ဒါကသူများရဲ့ review ပေးတာလည်းရှိတခြားစုံစမ်းပြီးတော့သွားပြီးတော့လုပ်ကြည့်ပါပေါ့နော်ကောင်းပါတယ်ကိုရီကျတော့ဒါမြန်မာနိုင်ငံဆရာတယောက်ကသူကိုယ်တိုင်နိုင်ငံခြားလွတ်လိုက်တာပေါ့နော်နိုင်ငံခြားသွားရမယ်အဲဒါကြောင့်တစ်ချက်စုံစမ်းပြီးတော့သွားကြည့်ဘာလို့ဆို open ဆိုတော့အရန်တာဝန်ကြီးရဲ့အန်ဒီယများတယ်အဲဒါကြောင့်ဒီဘက်ကဟာထက်ဆိုင်ဟိုဘက်ကသွားကြည့်လိုက်ပါပေါ့နော်အဲ့လိုမျိုးပြောလို့ဟိုဘက်မှာသွားလို့ဖြစ်တယ်နာရန်မြင့်တာနာရန်တော့ရှိပြီဒါဥမာနှာခေါင်းပြင်လိုက်တယ်ဆိုလို့ရှင်တချို့ကြာကြည့်ပြန်ဘာထူးကြလို့လဲပေါ့နော်ဟိုတိတိတတမရှိဘူးဆိုတာဒီဥမာကင်မရာအရေးကြတာရဲ့ဘာတွေကိုသတိငကိုရသတိမထားမိရဲ့လို့တော့ဘာမှမပြောင်းလဲမြင်မှာပေါ့ကိုကဟိုနာရန်ရှိပြီးသားရှိပြီးတော့မှဒီကင်မရာမှအစင်ပြောင်းမယ်ညှိယူလိုက်ရအောင်နော်ဒီဘေးကြောလေးတွေမှာဆိုရင်ဟို normal ဆိုရင်ဘေးကြောလေးဖောက်နေဆို normal ထက်ကိုနာရန်မြင့်မီတာဖြစ်တဲ့အတွက်အရေးတည်းကနှစ်ထပ်ဖြစ်ပြီးတော့ဒီနှာခေါင်းမှာပြဿနာသွားရှိနေရပါတော့ကင်မရာမှာပြဿနာသွားရှိနေရတော့ပြင်ဒီ take ကလေးလုံးနေတယ်ပေါ့နော်လုံးလုံးလေးဖြစ်နေတာကဟိုနှာစင်းရင်စီးသလိုနေမကောင်းရင်မကောင်းလို့အန်အန်နေသလိုနှာခေါင်းရောက်တဲ့ခါကျရင်ကင်မရာထဲမှာမြင်လိုက်ရတဲ့အမြင်ကဘောင်းဆုံးရှိရဆိုတော့ဒီဟာလေးပေါ့နော်အဓိကပြည့်ပြတ်တော့ကြည်ရအစင်ပြေအောင်လုပ်တဲ့အတွက်ကြောင့်ဟိုကိုယ့်ရဲ့ပင်ကိုနှာခေါင်းရဲ့အရန် changes ဖြစ်သွားတာမျိုးတော့မဟုတ်ပါဘူးအစင်ပြေအောင်လောက်ပဲပေါ့ဒါချို့ရနားလည်မှုလွဲတယ်နှာခေါင်းပြင်လိုက်တာဆိုမျက်နှာအရန်ချိန်သွားမယ်လို့ထင်ကြတယ်တချို့ရှိရင်စဲကိုကြိုက်ပြီးတဲ့လူတွေလည်းနှမျောတယ်ပေါ့နော်ဘာလို့ပြင်လိုက်တာလဲပေါ့ဒီနှာခေါင်းရဲ့ risk ကိုမမြင်ရမချင်းအဲ့လိုတော့ဖြစ်နေမှာပေါ့အခုကလည်းရောင်နေတုံးဆိုလေအဲ့တော့6လလောက်အတွင်းအနာချက်ဖို့လိုတယ်ပေါ့နော်အတွင်းအနာအဲ့လိုရောင်နေမှာပဲတခုခုအညော်မိတာပဲဖြစ်ဖြစ်တခုခုပေါ့နော်ဖြစ်ခဲ့လို့ရှင်တော့နှာခေါင်းကအဲ့လိုတော့ပြောင်းလဲနေဦးမှာပဲတကယ်အသွင်းအနာချက်ဖို့ဆိုတာဟိုရှိရလေအနာကသူ့အရိုးတွေပြန်ဆက်ဖို့နဲ့အကုန်လုံးဟို stable ဖြစ်ဖို့လားအဲ့လိုပြောလားအင်္ဂလိပ်လိုပြောတယ်လားအဲ့လိုမျိုးဖြစ်ဖို့ဆိုလို့ရှင်အကုန်ပေါ့နော်အဲ့အချိန်တော့ပေးရတယ်နှာခေါင်းကလုံးဝအယောင်တိတိတတကြီးကြာပြီးတော့ကိုယ့်နှာခေါင်းဖြစ်သွားဖို့ကတနစ်နဲ့နဲ့နဲ့ပေါ့နော်အဲ့လောက်ဆိုရင်တော့ကိုယ့်နှာခေါင်းဖြစ်သွားမယ်ပေါ့ခုတော့တိတ်မခေါ်ချင်သေးဘူးအဲ့လိုရလို့တော့မရှိပါဘူး။ဘာလို့လဲဆိုတော့အကောင်လုံးကတော့အစင်ပြောင်းတော့လုတ်ပေးလိုက်ကြရပါတော့။ဟိုအများကြီးလဲဆေးရုံနေရတော့ဆေးရုံတက်တုံးနဲ့
တလားလောက်ထိတော့ခဲလုပ်ပေးနိုင်မှာပေါ့ကျန်တာကိုယ့်ရဲ့အနေထိုင်မစင်ညင်မှုတွေဖြစ်ပေါ်လာတဲ့အပေါ်မှာတော့ဘာမှတာဝန်ချင်းရှိမှာမဟုတ်လေဥပမာသူတို့ operation နဲ့လွဲချော်မှုရှိခဲ့ရင်တော့လှုပ်ချက်လုပ်ပေးမှာပေါ့ကျန်တာတော့ကိုယ့်အပိုင်းဖြစ်သွားတယ်တလားဆိုရင်ဒါသူတို့စစ်သွားတယ်သူတို့နှကောင်းချင်းနေသူတို့ဘယ်လိုလုပ်ထားရဲဆိုတာအစားပေါ့နော်လိုအပ်တာတွေစိတ်ပူနေမှာဆိုလို့ပြောပေးတာတွေအကြံပေးတာရှိရဲ့အဲအဲ့နောက်ပိုင်းမှာဖြစ်တဲ့ပြဿနာတော့ကိုယ့်လောဘနဲ့ကိုယ့်တော်ရနဲ့ပေါ့မလုပ်ခင်မှာစိုးရင်လားဆိုတော့မစိုးရဲဘူးဒါပေမဲ့နည်းနည်းလေးတော့ဒီကိုပြရတဲ့ပုံစံတိုင်းရပါမလားဆိုတာလေးဖြစ်တယ်ပေါ့အခုဆိုလို့ရှိရင်တော့နည်းနည်းတစ်ချက်ချက်ဆိုင်ကိုပါဖြစ်သွားလဲဆိုတော့ဟိုနှာခေါင်းကတွန့်နေတူတော့အဆင်ပြေမှာကိုပြထားတဲ့ပုံတိုင်းမဟုတ်သေးဘူးဆိုတဲ့ခံစားချက်ပေါ့ဒါဆိုဆရာကပြောတယ်အသားမကျသေးဘူးနှာခေါင်းကကိုလိုချင်တဲ့ပုံစံပြထားတဲ့ပုံစံတိုင်းသူတို့လုပ်ခဲ့တယ်အဲ့ဒီအတိုင်းရဖို့ကြတော့နည်းနည်းလေးအချိန်ပေးရအောင်မယ်ဟိုဆီလီကွန်တော့မှတလားနဲ့အသားမကျအောင်လေနှာခေါင်းမြင်ရဖို့ကအဲ့လိုမျိုးဆိုတော့ဒီ operation ကပိုကြီးရဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ကြာမယ်စောင့်ရတာအခုဒီကြားထဲမှာတော့မိတ်ကပ်လေးနဲ့ပဲကိုလိမ့်သွားပြီးတော့နှာခေါင်းအသေးအထိခိုက်မရှိအောင်ရက်ကူးရေးလက်ခံပြမယ်ပေါ့။ဘာလို့ဆိုတော့ဒီယာကြီး6လာကြီးစောင့်နေလဲကိုလည်းထမင်းငတ်တော့။တလားနဲ့3ရက်လောက်ပဲရှိသေးရဲ့ဟုတ်24ရက်နေရာမှာ operation ဝင်တာဆိုတော့လေလွန်ခဲ့တဲ့တလား။အော်ရှိလာတယ်တဖြည်းဖြည်းပေါ့။နည်းနည်းအခုကမနက်ပိုင်းနေဆိုရင်နှာခေါင်းကရောင်ပူရောင်နေရဲ့။အညာဘက်အဲတွာလာလှုပ်ရှားတာများပြီးသေးကြပါသေးဆိုလို့ရှင်တော့သူကပူသေးသွားတယ်နှာခေါင်းကအဲ့လိုတော့ရှိရဲ့။လောလောဆယ်တော့ပိန်လိုက်ဖောင်းလိုက်ပေါ့နော်။တွေးကြတော့လို့နှာခေါင်းတွေးကြမှာမဟုတ်ဘူးလေဟိုတွေးလေလေပတ်မှုတွေများွားပြီးနှာခေါင်းကအဲ့လိုမျိုးချက်သွားတာမျိုးဖြစ်တယ်လေဟိုပထမပိုင်းမှာကျွန်တော်တို့ကတွေးလေးနဲ့အိတ်ထားတဲ့ခါကျတွေးအန်းလာအဲ့လိုတိတ်မရှင်းပြတက်လို့ပေါ့နော်တို့ကြဟိုပြောတာမှားွားရင်လည်းစေပညာအရာထောက်ပြစရာများမယ်တွေးမပူသေးဘူးပေါ့အဲ့လိုသွားလာနေတွေးလေလေပတ်နေရဲဆိုလို့ရှင်သူကချက်ချက်သွားတယ်ဖြစ်ဖြစ်ချင်းစိတ်ပူတာလေးတော့ရှိရပါတော့ခုနကပြောလို့ပဲလေကိုလှုပ်ချင်တဲ့အတိုင်းမရမှကြောက်တာပေါ့နော်အဲ့လိုမျိုးဖြစ်တာလေးတော့ရှိရဲဟိုကြံတာတော့ဟိုမှဖြစ်ပါ operation ကတော့ကြောက်ဝင်နေကြဆိုတော့အဲ့လိုမျိုးပေါ့လက်ကလေးထင်းတာ operation လုပ်နေကြဆိုတော့အဲ့ဒီပုံမှာတော့မကြောက်ပါဘူးဘာလို့လဲဆိုတော့တချို့တော်တော်များများဒီ TikTok မှာတင်ထားတဲ့ပုံမျိုးတော့မျက်နှာအရန်ရောင်ကိုင်းနေလေအဲ့လိုအရန်ရောင်ကိုင်းနေသူတို့ကြောက်ကြတယ်ဟာကြောက်စရာအဲ့လောက်တော့နာကျင်နေမှာပဲတော့ဂီနာနဲ့ပြောသလိုဒီလောက်နာခံပြီးတော့ငါတို့ကဘာမှဟိုမှဖြစ်စမှာနာကျင်မှုကတော့ဘာမှမရှိလိုက်ဘူးမရှိလို့ဆိုမိတ်စင်းနေဆိုဘာမှမသိလေဟိုမိတ်စီကလည်းဒီအကျိုးစေးတွင်းတဲ့အချိန်တစ်ချက်ပဲဟိုရေရိုးစေးထိုးလို့ပဲပေါ့အဲ့တစ်ချက်ပဲအဲ့လောက်ကနေပြီးတော့သူတို့အမမိတ်စီတွင်ပေးလိုက်တယ်အဲတွင်ပေးပြီးတော့ဘာမှမသိတော့နိုးလာတယ်ရေစားတယ်ရေတောက်တယ်ဟိုထုံနေရပေါ့နော်ထုံနေရကိုတတိယဝယ်မနေစူးစားနေရပြီးတော့ဆေးတွေကအဲ့လိုနည်းနည်းပြင်းမဲ့ထင်တယ်အဲ့ကြောင့်အိတ်ပဲအိတ်ချင်တယ်ဟိုပြန်ထားဖို့ပဲစူးစားနေရပါဘောနော်သူကဆေးကိုတရက်တက်တာနဲ့ရရင်နောက်နေ့ဆင်းလို့ရရစီမဲ့အဲ့ဒီမဆင်းနိုင်အောင်နားလို့တော့မဟုတ်အိတ်အိတ်ချင်တာဘယ်လိုပြောမလဲလေးနေရခါကြတော့လေဒီမှာပို့ပြီးတော့ safe ဖြစ်မယ်ဆိုပြီးတော့အဲ့လိုမျိုးနေရပါဘောဘယ်နည်းလဲကြာခဲ့လဲတလားကျော်သွားရပါဘောနော်တလားကျော်သွားပေါ့21ရက်နေ့တည်းကထွက်သွားဆိုတော့အခုပဲ29ဖြစ်သွားပြီဆိုလေဝင်နေတာတရားတဲ့ဒီဇိုင်းဝင်းနေကိုဟိုပန်ကောက်မှာတငယ်ချင်းတွေမြန်မာတငယ်ချင်းတွေအများကြီးရောက်နေပါတော့အလုပ်ကိစ္စနဲ့ရောက်ကြတော့အကုန်လုံးစုံပြစ်သွားတယ်ဟုတ်